ဒနင်းလာနေ့ရှင်ပြန်ကစားခဲ့တဲ့ထိုင်းလေးဝမ်ပွဲစဉ်တည့်ရဲ့ပွဲစဉ်တစ်ပွဲဖြစ်မမောင်လွင်ပါဝင်တဲ့လန်ဖုန်ဝေါ်ရီယာတင်းဟာအင်ကွင်းမှာစုခုထိုင်းတင်းနဲ့ရှင်ပြန်ကစားသွားခဲ့ပါတယ်။စူပါပွဲစဉ်မှာမမောင်လွင်ရတော့ဘဲတောင်ပန်နေရာနေပွဲထွက်ပါဝင်လာခဲ့ပါတယ်။ဒုတိယပိုင်းအရောက်မှာတော့စုခုထိုင်းတင်းဟာမမောင်လွင်ရဲ့လန်ဖုန်အတင်းကို ငဘုဒ်ဘုဖြစ်ဥဆောင်နေခဲ့ပြီးအနိုင်ရလထိမ့်သိမ့်နိုင်ရန်အတွက်အချိန်ဆွဲကစားနေတာကိုမကြာခဏပြုလုပ်လာခဲ့ပါတယ်။ဝဲချင်းမိနစ်80ရောက်မှာတော့စုခုထိုင်းကစားသမားတို့လူစားလဲရန်ပြုလုပ်စဉ်စူပါကစားသမားကလူစားလဲတာကိုမကျေနပ်သည့်အပြုအမူပြုလုပ်ပြီးကွင်းတွင်းမှထွက်ခွာရန်ငင်းဆန်ခဲ့ပါတယ်။ဒီခုလိုပြုမှုကြောင့်လန်ဖုန်အတင်းသားများက ကွင်းပြင်းအလင်းများထွက်ခွာရန်တိုက်တွန်းခဲ့ကြသလိုမမောင်လွင်အားတော့ဒေါသမထိန်နိုင်ပဲအဆိုပါကစားသမားကိုတုံးတိုက်သလိုပြုမှုသွားခဲ့ပါတယ်။မမောင်လွင်အားတော့အဆိုပါအပြုမှုကြောင့်အဝါကပြတ်တက်ခံရသလိုပြိုင်ဖက်ကစားသမားလည်းအဝါကပြတ်တက်ခံနိုင်ရပါတယ်။ပွဲပြီးမှာတော့စုခုထိုင်းတင်းဟာလန်ဖုန်အတင်းကိုငဘုဒ်ဘူဖြစ်နိုင်ရရှိသွားခဲ့ပါတယ်။ မမောင်လွင်အားတော့လာမည့်ပွဲစဉ်တွေမှာအဝါကပြတ်တက်မခံရအောင်တတိထားကစားရတော့မှာပဲဖြစ်ပါတယ်။ပြိုင်ဖက်ကစားသမားတွေပေါ်ဒေါသမထိန်နိုင်ပဲကိုတိလဲရောက်ကျူးလွန်ခဲ့တဲ့မမောင်လွင်ဆိုတဲ့အကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။